အခုလက်ရှိမှာသူရှိနေတဲ့အကြောင်းသူ့ကိုချစ်တယ်လေနောက်ဘယ်သူရှိလာမလဲမသိဘူးတေကြတာတော့ကျွန်တော်ယူမဲ့မိမတည်သူမဟုတ်တာတော့တေကြတယ်ကျွန်တော်တို့မှာနာကမ်းမှမရှိတာအဲ့တော့ဒုက္ခတစ္ဆာလို့ခေါ်တာပေါ့ဒါဒီကဟိုဘယ်လိုပြောမလဲကိုဒီသူ့ကိုသူနှိမ့်ဆက်နေတာတည့်ရသားနဲ့ဒီဝေဒနာကိုကျဉ်းနှက်နေတယ်ဆိုလို့ရှိရင်ကိုဒီအပူကြီးကိုသွားသဘောကျနေတာအဲ့ပူကြီးကိုသဘောကျနေလို့ရှိရင်သွားပြီအဲ့လူကဟုတ်လားဒီတန်နေရပပီးမှာမဟုတ်သူလဲနေမှာပဲအဲ့လဲမင်္ဂလာပါဟုတ်ရုံနှန်းဇလန်တွေကကြတော့ကျွန်တော်ဒီအိမ်တော်ကြီးဇလန်ပေါ့နော်အိမ်တော်ဇလန်ဆိုတော့ကျွန်တော်ကြည့်မိရပြကြည့်မိရခါကြတော့ဘယ်လိုလဲဆိုတော့ကျွန်တော်အဖြစ်ဖြစ်နေသွားကြိုက်တယ်အဲ့လိုရတယ်ကျွန်တော်အိုက်ကားကြီးရခါမှာကျွန်တော်အော်ဒီအဖြစ်ဖြစ်လေးကငါအဖြစ်ဖြစ်လို့ပါပဲလားပေါ့တည့်ရမလားဘာလို့ဆိုတော့ကောင်လေးကကောင်မန်လေးကိုအရန်အနော်တာခံတယ်အရန်ချစ်ပေးတယ်ဒါပေမဲ့ကောင်မန်လေးဘက်ကကြတော့မောက်မာတယ်ပေါ့နော်အဲမောက်မာပြီးတော့ကောင်လေးကလည်းကောင်မန်လေးစီကဘလိုပဲဖြစ်ဖြစ်ယောက်ျားလေးလည်းအတင်းနှလုံးနဲ့ပဲလေနော်ကောင်မလေးစီကချစ်တာကိုခံကျင်တာပေါ့အဲ့လိုမျိုးမရတဲ့ခါကျတော့နောက်ပိုင်းမှဖြစ်လာတဲ့ပြဿနာတွေကိုတောင်းဝန်ပြုတာမျိုးတွေဖြစ်ကုန်တာပေါ့လေပြရမလားဘာဘဲရမဆိုအကြောင်းကြောင့်အကျိုးဖြစ်တာပဲလေမဟုတ်ဘူးလားအာဒီလိုပါပဲဘလိုပြောမလဲတယောက်နဲ့တယောက်ကကျွန်တော်ဖြစ်တာကျတော့ကျွန်တော်တယောက်တည်းဖြစ်တာလားပေါ့နော်အဲ့လိုမျိုးဖြစ်တယ်ဒါပေမဲ့ဒီစကားလေးကြည့်ပြီးတော့အော်ငါ့လိုဖြစ်တဲ့တွေအများကြီးရှိပါလားပေါ့အဲ့လိုလေးဖြစ်ပြီးတော့အားရှိသွားတယ်အဓိကဒီဇလန်းနေရုပ်ရှင်နေတဲ့သဘောကလူတယောက်ကို motivation ဖြစ်ဖို့အတွက်ရိုက်ထားတာလေဟုတ်အဲဂျုံခဲရဘူးပဲအဓိကကသူတို့ကအချစ်ကိုမချစ်တတ်တာပေါ့နော်အချစ်နဲ့အတ္တနဲ့ရောနေကြတာဘယ်လိုလဲဆိုတော့အချစ်ကကျတော့သူ့ဘာပေးရမလဲပဲစဉ်းစားနေဒါပေမဲ့အတ္တနဲ့ချစ်တယ်ဆိုလို့ရှိရင်သူ့စီကဘာယူရမလဲဆိုတာပဲစဉ်းစားတယ်နောက်ပြီးတော့တက်တနာတစ်ခုတက်ပြီဆိုလို့ရှိရင်အပြည့်ဖို့ဖို့ပဲတွေးကြတယ်ပေါ့နော်အတ္တသမားတွေကအချစ်သမားတွေကြတော့အော်သူလူတိုင်းအပြည့်ရှိကြတယ်အပြည့်လောက်တက်ကြတယ်ဒါပေမဲ့ကိုယ့်ပေါ်ကောင်းတဲ့အရာလေးတွေကို appreciate လုပ်ပြီးတော့အော်ဒီလိုပြဿနာမျိုးဒီလူတိုင်းဖြစ်တတ်ဖြစ်လေဖြစ်တတ်ရှိတဲ့အရာပဲနောက်မဖြစ်မိစေနဲ့ပေါ့နော်အဲ့လိုမျိုးလေးလုပ်ပေးပေါ့အဲ့ဒါအဲ့လိုမျိုးမလုပ်ဘဲနဲ့ပြဿနာကြီးပဲရှာနေမယ်အကိုလိုချင်တဲ့အခါမရှိတာအခါမှာပြဿနာရှာမယ်ဆိုလို့ရှိရင်ဒါအဆင်မပြေနိုင်ဘူးတယောက်နဲ့တယောက်ညီညီနဲ့နိုင်ရှိရမယ်အဓိကအချစ်ကိုအချစ်ဆိုအောင်တကယ်နားလည်ဖို့လိုတယ်အတ္တမပါဖို့အရေးကြီးတယ်ပေါ့နော်အာကျွန်တော်လည်းကုတုစီလို့ဒါပဲဆိုတော့အများသောအဖြစ်ကတော့အတ္တတော့ပါပါတယ်မပါမဖြစ်အဓိကကျွန်တော်ပေးလိုက်ရတယ်ကျွန်တော်ချစ်လိုက်ရတယ်သူကြတော့ကျွန်တော်ဟိုအဲ့လိုမျိုးမချစ်ဘူးဆိုတာလည်းဒါတစ်ဖက်ကပြန်ချင်းလဲကျွန်တော်လည်းပြန်လူချင်းနေတဲ့အကြောင်းကျွန်တော်လည်းအတ္တပါနေရပဲလေအခုနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ဒီတရားတော်လေးတွေ့လာတဲ့အခါကျတော့ငါသူ့ကိုချစ်ဖို့မွေးဖွားလာတာလားမသိဘူးဆိုပြီးတော့အဲဒီတိုင်းပဲမှတ်လိုက်တော့လေအဲ့တော့သူ့ကိုချစ်ပဲချစ်ပေးနေလိုက်ပါတယ်ဟုတ်ဒါဆိုရင်အခုထပ်ဒီနေ့မှချစ်နေတော့မှာအချစ်တရားတည်ဆုံးသွားရဲဆိုတော့မှမရှိရကျွန်တော်တို့အသက်နှလုံးခုန်နဲ့ရက်သွားမှအချစ်တရားတည်ဆုံးသွားမှာပဲလေအခုလက်ရှိမှာသူရှိနေတဲ့အတွက်ကြောင့်သူ့ကိုချစ်တယ်လေနောက်ဘယ်သူရှိလာမှာလဲမသိဘူးတေကြတာတော့ကျွန်တော်ယူမဲ့မိမတည်သူမဟုတ်တာတော့တေကြတယ်ကျွန်တော်တို့မှာနာကမှမရှိတာအဲ့တော့ကျွန်တော်ပြစ်ဆုပ်ပံလက်ရှိပြစ်ဆုပ်ပံကိုပဲကျွန်တော်တံမိုးထားတယ်အာယံဆိုင်တယ်ပေါ့နော်ဟုတ်ကဲ့ချစ်မခံရဘူးကိုချစ်မခံရတဲ့ဒီမှာပေါ့လားအဲ့လိုလည်းပြောလို့တော့မရဘူး personal အရာတော့ကျွန်တော်ကပုံများတာပေါ့လေအဲသူကတော့ဒီဘယ်လိုပြောမလဲတမျိုးပေါ့ဗျာသူချစ်တတ်ပုံစံလည်းတမျိုးပေါ့အဲ့တော့လည်းကျွန်တော်တို့ကတော့အတွေ့အကြုံတက်ရတာပေါ့ကျွန်တော်တို့ဒီဘဝကြီးဆိုတာကဒီဘယ်လိုပြောမလဲအခက်အခဲတွေနဲ့ကြုံရတဲ့အခါအတွေ့အကြုံတက်တယ်နဲ့ကြုံရတဲ့အခါရင်ဆိုင်ရတာကဒါတိုက်ပွဲတစ်ခုပဲလေဟုတ်တယ်မလားကျွန်တော်တို့ဒီလောကကြီးဆိုတဲ့ဒီဇက်ရောက်အောင်မှာကျွန်တော်တို့ကတရုပ်ဆောင်နေရတဲ့သူတွေပဲမဟုတ်ဘူးလားအဲ့တော့ကျွန်တော်တို့ဒီအကယ်ဒမီရောက်အောင်တရုပ်ဆောင်နိုင်မှသာဒီဘဝကြီးမှာနေပျော်မှာလေကျွန်တော်ဒီဒီလိုမျိုးခံစားရဖို့အတွက်တာဝန်ရှိတယ်ဆိုလို့ရှိရင်ကျွန်တော်ခံရမှာပဲလေဟုတ်တယ်မလားဘလိုပြောမလဲယောက်ျားလေးတွေလိုချင်တာဒီမိန်းကလေးစီကချစ်ခံရဆိုတော့ခရူးဆိုင်မှုတွေသူစီကယူရမှုတွေသူကကျွန်တော်တို့အလုပ်ပင်ပန်းတဲ့အခါမှာဘလိုပြောမလဲအားပေးစကားလေးတွေပြောပေးနေလို့ရှင်ရပြီအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်အလုံးမှာဗျာဥမာကောင်မလေးတွေနဲ့စကားပြောရတယ်ဆိုလို့ရှင်အဲ့ဒါကိုရစ်နေတယ်ဆိုလို့ရှင်ဘယ်လိုလုပ်ပြောတော့မှာလဲဥမာကွာโอเคပြောနေရဆိုလို့ရှင်စောင့်ကြည့်ပေါ့သူဖောက်ပြန်ဖို့အရေးအယောင်ရှိတာပေါ့ဟုတ်တယ်မလားသူတို့ကတော့စိတ်ပူလို့ကြိုးတားတယ်ဆိုပေမဲ့ခဏတော့အချိန်တစ်ခုတော့ပေးတင်တယ်အချိန်တစ်ခုမရှိဘဲနဲ့အရန်နေဆွတ်ဆွဲနေလို့ရှင်ဘယ်လိုမှအဆင်ပြေနိုင်မှာမဟုတ်ဘူးလေအဲဒါပေမဲ့လည်းအဲ့လိုဆွတ်ဆွဲဆိုတာလည်းသူ့ရဲ့အချင်းနဲ့အတ္တနဲ့ရောနေရအရာပဲမဟုတ်ဘူးလားဟုတ်ကဲ့ကျားသူကြီးပြောတယ်ဘာလို့စာရေးရေးချင်တာလဲစာရေးရေးချင်လားဆိုတော့ရေးမှာပါဒီမှာကျွန်တော်ပုံနေမရသေးဘူးပုံနေရပုံနေနဲ့တွဲရေးမယ်ဗျာအချိန်လေးမှာချစ်ခံရတာ
那啥里奶牛吗？那里奶有东西感觉的锅，阿达奶吃的有啦。有啦不？有啦不？但是，就那肉卤的阿龙阿达奶吃的有，就那肉哦，哪里的说白些，哪里的多讲，就那肉皮挑奶的，对吗？另外我们西岛有所有鲜，大不了表面。第二的我们闹的鲜不了表，到大阪了，阿达阿达牛也吃多嘛，喏。哎不，阿变了我，对吗啦？生的奶，第二生的奶是有。就那肉吃的多，阿吃看哪来吃大呗，都吃阿妈的，吃哪大。好的嘛啦，啊罗，第二代一辈吃看你啊，来什么业务？哥啊一辈吃比你什么业务？哥啊一辈吃比你嘞，收入钱亏力涨的一辈没到嘛不，没不啦，啊罗，变能力大你啊嘛，哦 ，relationship 的酷片嘛的，好。啊啦，就罗，就那罗的，为的那路好啦不？啊啦，就都看第三路好嘞，小公平，对啊，对啊，你把要花啊罗，那uniform 来来讲啦，啊罗都都看第三路好啦不？他的啊。哦，不如表妹，哥的都那三年啊，第一单呢，第二单呢，我艰难的了，收入线，哥的啊，不有多大保障的啊，哎，不有大保障的路线，多比爱多啊，对吧？第三年啊，不比嘛嘛，都累的嘛呗，累。马路来扒的嘛啦，好的嘞，表你家那里，就那表你路第二单没，第二没包的，好了嘛。